2022ခုနှစ်မှာရုရှားစစ်သားများတုံးလန့်ခြင်းခံခဲ့ရတဲ့နေရာ၌ရုရှားကစစ်ဆင်ရေးလှုပ်ဆောင်ခဲ့ခြင်းကြောင့်အဲ့ဒီနေရာရှိပြည်သူထောင်ပေါင်းများစွာနေရဆုံးခွာနေချိန်မှာရုရှားတပ်များဟာယူကရိန်း၏ခါခီဒေသရှိနောက်ထပ်ရွာလေးရာကိုသိမ်းပိုက်ခဲ့တယ်လို့သိရပါဗျ။ပြင်းထန်တဲ့တိုက်ပွဲဖြစ်ပွားနေတယ်လို့ယူကရိန်းသမ္မတဗိုလ်လိုဒီမာဇယ်လန်စကီးကပြောကြားခဲ့ပါဗျ။ရုရှားနဲ့နယ်ချင်းထိစပ်နေတဲ့နယ်စပ်ဒေသရှိနေရာအလုံးဟာရန်သူ၏အချိန်မလတ်ပစ်ခတ်မှုကိုခံနေရတယ်လို့အုပ်ချုပ်ရေးမှူးOlesay Nikobarkar ပြောကြားခဲ့ပါတယ်အခြေအနေဟာရှုပ်ထွေးနေတဲ့ဆိုတော့လေယူကရိန်းတပ်ဖွဲ့များဟာရုရှားတပ်များနောက်ထပ်ရှေ့တက်မလာအောင်တားဆီးထားတယ်လို့ယူကရိန်းစစ်တပ်အကြီးအကဲတဦးကပြောကြားခဲ့ပါတယ်ရုရှားတပ်များဟာခါကီဒေသရှိကျေးရွာ9ရွာကိုသိမ်းပိုက်ခဲ့ပြီးနောက်တရက်အကြာမှာရန်သူဤခန့်စစ်စီးတဲ့သို့နတ်ဆိုင်စွာခြိတက်သွားတယ်လို့ရုရှားကာကွယ်ရေးဝန်ကြီးဌာနကပြောကြားခဲ့ပါတယ်ခါကီဒေသရှိရှေ့တန်းစစ်မျက်နှာအနီးကပြည်သူ့ကယ်ဆယ်ရေးစခန်းတစ်ခုတွင်နေဆက်မြို့ဘော့ချန်စစ်မှထွက်ခွာလာတဲ့လူစုကိုတွေ့ရတယ်လို့မေလ12ရက်မှာ AFP သတင်းထောက်များကပြောကြားပါရယ်။၎င်းတို့တွေကအများစုမှာအသက်ကြီးသူများနဲ့မြေသည့်နေရာသို့တွားရမယ်မှန်မသိသူများဖြစ်တယ်လို့ဆိုပါရယ်။လဝါပေးများကနေရဆွန့်ခွာလာသူများကိုတစ်သားခုံလမ်းများတွင်နေရာချပေးထားပါရယ်။၎င်းတို့ဟာအဲ့ဒီနေရာမှာမှတ်ပုံတင်ကြပြီးအစားအစာများကိုလက်ခံရယူကြကဒေသဆိုင်ရာမြို့တော်ခါခိပ်တို့သွားကြမယ်လို့ဆိုပါရယ်လွန်ခဲ့တဲ့ရက်ပိုင်းမှာဘော့ချန်စစ်မြို့နဲ့၎င်းမြို့အနီးဝန်းကျင်မှာနေကန်6000နီးပါးကိုရွှေ့ပြောင်းပေးခဲ့တယ်လို့ခါခိပ်အုပ်ချုပ်ရေးမှူးအိုလဆိုင်နီဂူဘော့ဂါပြောကြားခဲ့ပါရယ်မိဘရောင်နယ်မြေကနေတိုက်ပွဲနယ်မြေအဖြစ်အမှန်တကယ်ပြောင်းလဲသွားတဲ့ရွာတွေရှိနေပါတယ်ကျူးကျော်လာသူတွေဟာအဲ့ဒီရွာအချို့မှာခြေကုပ်ယူဖို့ကြိုးစားနေတာဖြစ်ပါတယ်ရှေ့ကိုခြီလာဖို့အဲ့ဒီခြေကုပ်နေရာတွေအသုံးပြုနေတာဖြစ်ပါတယ်၎င်းကဖြည့်ဆွက်ပြောကြားခဲ့ပါတယ်မိဘရောင်နယ်မြေဟာနှစ်ဖက်စလုံးကအပြေးအဝထိန်းချုပ်နိုင်ခြင်းမရှိတဲ့နယ်မြေဖြစ်ပါတယ်ဘရော့ချန်စစ်တဝိုက်မှာအခြေအနေဟာအလွန်လွန်ခက်ခဲနေတယ်လို့ယူကရိန်းသမ္မတဇယ်လန်စကီးကပြောကြားခဲ့ပါတယ်ကယ်ဆယ်ကိစ္စများကိုပူးပေါင်းဆောင်ရွက်ပေးနေတဲ့အကြီးတန်းရဲအရာရှိအော်လစီကကစ်စကီးကဘရော့ချန်စစ်ဟာအဆက်မပြတ်ပစ်ခတ်ခံနေရတယ်လို့ပြောကြခဲ့ပါတယ်။မြို့မှာရှိတာတွေအားလုံးကပျက်စီးသွားပါတယ်။အဆက်မပြတ်ပောက်ကွဲတံတွေ၊လက်နက်ကြီးပစ်တံတွေ၊မော်တာတံတွေကိုကြားနေရပါတယ်။ရန်သူအမျိုးကိုသူတို့မှာရှိတဲ့ယာရီနဲ့တိုက်ခိုက်နေတာဖြစ်ပါတယ်လို့၎င်းကပြောကြခဲ့ပါတယ်။အဲ့ဒီမြို့မှာအယက်သား9000ထွက်ခွာသွားတယ်လို့လည်းသိရပါတယ်။